ဟယ်လိုမေမင်္ဂလာပါခင်ဗျာဒီဝါယူယူရှန်နေကပြန်လဲကြိုးစိုးလိုက်ပါတယ်တနင်္လာနေ့ဝဲဆိုအားလုံးမင်္ဂလာပါ2027ခုနှစ်ဇန်နဝါရီလ27ရက်နေ့ကနေ32ရက်နေ့တော်တွင်မှာစာဝဲစာတန်ငွေကြေးလက်ပြောင်းလက်တွဲသတိထားရမယ်သူတပတ်ဂတိကိုကိုယ်ကလွယ်နေသူကမယုံနဲ့တပတ်သူဂတိကိုခြေတည်ပြီးလုပ်တဲ့လုပ်မှန်သမျှရှောင်ကြဉ်ပါ ဆာဝေဆာတန်ငွေကြီးလက်မှတ်ထိုးခြင်းသတိထားပါငွေကြီးလက်ပြောင်းလက်တွဲသတိထားပြီးဆောင်ရွက်ပါသူများပြဿနာကိုယ်ပြဿနာဖြစ်တတ်တယ်စေတနာဝေဒနာဖြစ်တတ်တယ်အထင်လွဲမှုဖြေရှင်းရတတ်တယ်ရန်နဲ့ရှင်ပြီးလုပ်ငန်းလုပ်ရလိမ့်မယ်ခရီးကိစ္စဆင်ပြေမယ်အတိုက်ခံကြားမှာတိုးတက်မှုကိုဖန်တီးရလိမ့်မယ်၂၂ရက်နေ့မှာအရာရာသတိနဲ့ရှင်ပြီးလုပ်ရမယ်မတော်တဆအနေကိုလည်းသတိထားရမယ်မြောက်အရကပြ
ပါတယ်နှစ်ဆယ်သုံးရည်နေ့ကောင်းတော်နေ့ရဲ့၆ဆန်းသာစရာလေးတွေရှိမယ်အဲ့ဒီနေ့တနာသိတိနေ့ကဆန်းရှင်နေ့လေးဖြစ်တယ်အချိန်ကာလအဖြစ်နေ့ဆန္ဒနိုင်50ကိုမိနစ်ကနေ့တနာ50 6မိနစ်အတွင်းမှာပိုက်ဆံကြွေစည်တစ်စီးကိုမွေးနှံသာပြန်ပြီးလူနဲ့ဆောင်းလိုက်ပါထူးခြားတဲ့ငွေကြေးကံကောင်းခြင်းကိုဖြစ်ထွန်းလာနိုင်မယ် ရံများမယ်တိုက်ခတ်များမယ်မတော်တဆနေရာလေးကိုဆက်ရမယ်မနေ့၄နှစ်ခွဲနဲ့၆နှစ်ကြာညနေ၄နှစ်ခွဲနဲ့၆နှစ်ကြာဒီမှာအရှိမြောက်ရက်ကိုတည်သွားစရာနဲ့ဖြစ်တတ်ပါတယ်၂၄ရက်နေ့မှာအသွားလာနေတဲ့ယူဆိုင်ပြီးတော့နေလိုက်အစင်းပြေးသွားမယ်၂၅ရက်နေ့မှာတော့ငွေကြေးကံကောင်းခြင်းလက်ပွင့်ခြင်းအလိုပြည့်စုံခြင်း ਨੇ စီဝါတိုးတက်ခြင်းတွေကိုရရှိမယ်။၂၆ရက်နေ့မှာအရာရာသတိရှိရမယ်။မှန်းနာတဲ့လက်တွေကွာဟမယ်။မတော်တဆနေရာတွေလည်းဖြစ်တတ်တယ်။လူလေးယောက်တူခီးသွားခြင်းရှောင်ပါ။၂၈ရက်နေ့မှာလက်ပွင့်ခြင်းကံပွင့်ခြင်းအပြောင်းလဲတဲ့တိုးတက်ခြင်းတွေကိုကြုံမယ်။၂၈ရက်နေ့မှာကြပြိုင်တဲ့လုပ်ငန်းနှမျိုးလုပ်ကင်အောင်မြင်နိုင်မယ်။ရင်းနှီးသူများနဲ့လိုစကားများရတတ်တယ်။ 29ရက်နေ့အရာရာဆင်ပြေတဲ့နေ့ဖြစ်တဲ့30ရက်နေ့ရှင်ပြန်မှုမသမျှအောင်မြင်မယ်။ 31ရက်နေ့မှာငွေကြေးကိစ္စလူမျိုးရေးကိစ္စနဲ့ပတ်သက်တဲ့ပြဿနာတွေစကားများရတတ်တယ်။ရန်တိုက်ခံနေတဲ့လက်ထိတ်တိုက်တွေ့ရတတ်တယ်။ နေ့ဆက်လိုက်ကြော်သွားရင်တော့အရာရာဆင်ပြေမှာပါ။ဇာတာပတိနေ့ဗုဒ္ဓနေ့တနင်္လာနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္လာနေ့ငါးနေ့မွေးသူများကြောင့်စိတ်နောက်ရှက်လေးတွေဖြစ်တတ်တယ်။ 9ခုကိုကနန်းနေအချိုးပေးပါတယ်အဖြူစိမ်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရကိစ္စတွေဖြောဆုံဆောင်ရွက်အောင်မြင်နိုင်ပါတယ်ဒီကာလအတွင်ဇန်နဝါရီလ 23 26 29ရက်နေ့ဒီမှာကောင်းစေကောင်းလျှော်ပြုရင်ဇန်နိုင်အောင်ဆောင်ရွက်မြောက်တဲ့ခံကြမှာရရှိပါလိမ့်မယ်အနီရောင်ပန်းဝင်တို့ကိုဖျားတင်ပြီးအလိုရှိရဆုတောင်းရင်လည်းဆုတောင်းပြပါမယ်ကျေးဇူးတင်ပါတယ် အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2023ဇန်နဝါရီလ23ရက်နေ့ကနေ31ရက်နေ့အတောအတွင်းမှာကောင်းသောကံနဲ့တိုးတက်ခြင်းနဲ့လွှမ်းမိုးနေတယ်လုံသမျှကြံစီသမျှရည်ရွယ်သမျှရာနှုန်းပြည့်အစဉ်ပြေမယ်အခက်အခဲတွေဒီကာလတွင်ဖြေရှင်းနိုင်လိမ့်မယ်လုပ်ငန်းမရှိသူလုပ်ငန်းရပြီးလုပ်ငန်းရှိတဲ့သူတွေကမူလ ဘဝအနေထားတဲ့ပုံမြင့်တဲ့ခြေတွေကိုရောက်ရှိပြီးတော့ဝင်ဝင်စီးပွားဥစ္စာဖွံ့ဖြိုးတိုးတက်အခက်အခဲတွေအားလုံးပြေလည်အောင်ဖြေရှင်းနိုင်လိမ့်မယ်။ငါးရာ၂၈ထောင်ကမြတ်တာအလုံးစုံကောင်းတယ်။တွားလျာလာလျာမှာစမ်းပွင့်ခြင်းကောင်းသောကံပွင့်ခြင်းနဲ့အလိုပြည့်စုံခြင်းတွေကိုဒီကာလအတွင်းကြုံတွေ့ရမှာပါ။၂၂ရက်နေ့မှာအရာရာဆင်ပြေမဲ့တိုးတက်မဲ့ဒါပေမဲ့ မတော်တဆထိခဲ့မှန်ရောဂရုစိုက်ရမယ်လူရှိရောက်တူတူကခီးသွားခြင်းကိုရှောင်ရမယ်အဓိကမြောက်ရက်ကိုတည်သွားစေအနည်းဖြစ်တတ်တာမနေ့စင်လိုင်ခွဲနဲ့ဆက်နနိုင်ကြသွားလာနေတဲ့ယူဆိုင်လိုက်အစင်းပြေမယ်၂၃ရက်နေ့ထူးခြားတဲ့ကံကောင်းခြင်းကြောင့်ပဲရပိုက်ခွင့်နဲ့လက်ဝဲပြန်ရမယ်ငွေကြေးကိစ္စလုပ်ငန်းကိစ္စပြောဆိုစင်ပြေမယ်နေ့ဆက်နနိုင်50ကိုမိနစ်ကနေနေ့တနင်္ဂနွေ၆မိနစ်အတွင်းမ
nine,
နစက်၄ရက်နေ့ကတော့အတိုက်ခံကြတာတိုးတယ်မယ်အရာရာဆင်းပြေမယ်အသွမ်းလာနေတဲ့ကျူးဆက်ရမယ်မနေ့၄နိုင်ခွဲနဲ့၆နိုင်ကြညနေ၄နိုင်ခွဲနဲ့၆နိုင်ကြအရှင်းမြောက်ရကုန်တည်သောဇန်နေ့ဖြစ်တတ်တယ်နစက်၅ရက်နေ့ကတော့အလုပ်ကိုကိစ္စဝေးချုံမယ်အရာဝင်းနဲ့ဆက်သွယ်ပြီးလုပ်တယ်လုပ်တယ်ချုံပေးမယ်နစက်၆ရက်နေ့စကားပဋိပက္ခတွေများတတ်တယ်လူ၄ယောက်အတူသွားစီအနေရှိတတ်တယ်ဇန်န
ရရကောင်းကျင့်ကံနဲ့တိုးတက်ခြင်းနဲ့ရှိလာမယ်လိုရာပြည့်စုံခြင်းရှိမယ်မိကောင်းဆွေကောင်းထောက်ကူရမယ်၂၈ရည်နေမှာခရီးကိစ္စအစီအပြေမယ်လူမျိုးကွဲကျိုးပေးမယ်ပစ္စည်းပြောက်တတ်တယ်၂၉ရည်နေမှာငွေကြေးကံကောင်းခြင်းလက်ပွင့်ခြင်းလူပြည့်စုံခြင်းကိုကြောင်းမယ်၃၀ရည်နေမှာအခက်အခဲကြတာတိုးတက်မှုကိုကြောင်းမယ်နေခင်းစရနိုင်ကြမှာကံပွင့်သွားလိမ့်မယ်၃၀ရည်နေတနေ့တာအတွင်းမှာရှားပိုင်ခ
ဆိုင်နောက်ရှိနေတဲ့ရှိတဲ့တဲ့တုံးချောက်ကိုကနေ့ဂျိုးပြည်တယ်အပြာရောင်နီရောင်နုံးနေရောင်တို့ကိုသုံးပြီးတော့အလိုရှိရကိစ္စနဲ့ဆောင်ရွက်မှုတွေအောင်မြင်နိုင်တဲ့အနေထားရှိမယ်ဒီကာလအတော်တွင်မှာဂျန်နရီ23ရက်နေ့ရက်ခုနှစ်နေ့တွေမှာခေါင်းစည်းခေါင်းချော်ပြုတ်ပြီးတော့လိုရာဆန္ဒပြုရင်ကျန်တဲ့အောင်ဆောင်နိုင်မြောက်တဲ့ကံကြမ္မာကောင်းကိုရရှိပါလိမ့်မယ်ပန်းသွင်းဝင်ဖျားတည်ပ
2021年1月23日，当时第一年一到月嘛，可以介绍，将来介绍的事情上要后面来的。啊，因为呢，实施比老的老的啊，各种周边景点呢，都在目前的播报没。我这介绍表示我的嘛，身边没。现在他的老的个，将来三点来呢，干什么？刚我也是没。别到你的社团里呢，将来实施我的周边目个也是来呢。 七千双票比六点给啥的，当然也免得你他的个，也是周边的呗。围观的这组人呢，比方来送时间呢，周边间的个也来呢，干什么？别人的那个可别的，干那个那三年的嘛啥叫没？人家身边我呢多点不了，怕你来呢。特别没，没多少三年个，有啥也没，苗一个的多少年的，别的的，没呢，三两块呢，十来家，多少个有啥也没？那是多少年的嘛？ 我记得老板呢，我啥子呢？朋友们也那啥那个，刚说叫来呢。啊，看看俺老婆偏心病了，多点点干什么事呢？你，现在哪样子过门的干呢？等哪样子敲门的对吗？我说过对过，没那个偏偏上天偏，刚到我这，那上个也是吧的没？那是连年的啊，现在看的呢，先别了啊嘞。没多少三年个有啥也没。 新庙也过多少年撇掉的，本来连南关的、长南家、伢的连南关的、长南家的嘛，多少年有啥也没，伢那新庙了完了。那是俺爷的嘛，我记得老大把我杀的那朋友们看土岗那边，啊，真的以为吃的的老大，老大后面那干什么的事没？那是朝阳的嘛，亚平关的在外边也没，看看俺龙别两偏心那边，那是可怜的嘛。 没刚睡刚透过眼睛，不怕多点听我叫没？楼下间楼小青队讲的，那是十一年了，江西的面身边间后面间那个叫来的，那是过一年嘛，一年都面的是个面的，像不提别个人的，别人偏心也来没有的，别在那好，别人偏心也来叫没。都在一年了，爷爷身边边刚刚过没？都在第二年嘛，西门菜菜的个来对刚开包皮了。 西门菜这个，许多老的面，土豆包包呢，身边进那个，中退来呢。加大不里呢，不土呢，十年呢，每组的刚就别呢，这两个月，这两个月，每组面讲，谁能说的撇得白呢？你看过个那年就别呢，谁样漂亮，每个样都个未必了，啊，都是要给啥的，上元要后面来呢。January 那些东西，那些场面，那些空间里的嘛，刚睡刚睡，别人将来要上来庙的，刚困夜的个也是吧，里面，你要拍照那个，为啥子别别别，上有景片，赶紧干什么，没阿狗也有那嘛的，接受点嘛的。